လေးတွေဆိုပြေသောပူပွင့်လို့လာပါပါတယ်အသိပင်ပန်းတွေရှိန်ကတော့ပဲလူကိုကွယ်တို့လာခေါ်မဲ့တွေ့လို့ပြောတယ်ဝါချပွဲကိုလက်ထပ်ဖို့ကြိုးစားနေပါတယ်တို့တွေဆုံးရတွေ့လို့ရင်ခု